အခုလက်ရှိနာဝတိုမတ်ထဲမှာ brother တို့မသိလောက်တဲ့ Easter အများကျွန်တော်တို့ရဲ့ base နားလေးမှာရှိတဲ့ခမိုးပြောင်အောင်နားလေးကိုလာလိုက်လို့ရှိရင်အားလုံးတွေ့ကြတဲ့အတိုင်းပဲဇုံနွဲတွေဆိုရင် ramen စားလို့ရမှာဖြစ်ပြီးတော့တယောက်တည်းတကူကြီးသမားရဲ့အနေနဲ့ကတော့ ramen စားလို့ရမှာမဟုတ်ဘဲနဲ့ဒီတိုင်းမြန်မာလူကြီးလက်ထက်ခဲ့ရမှာဖြစ်ပါတယ်။အော်ဆွဲလက်ကားကျွေးတယ်ဆိုပြီးတော့လည်းစားတင်နိုင်လဲစားလို့မရနိုင်ပြန်ဘူးဗျာ။တွေ့ကြတဲ့အတိုင်းပဲ Ichiraku ramen ဆိုင်လေးရဆိုတော့ဖြင့်ဆိုလိုဆော့တဲ့အခါလုံးဝမီးလင်းနေမှာမဟုတ်ဘဲနဲ့ဂျူရိုဒါမှမဟုတ်ရင်လည်း try ဆော့မှာဒါမီးလင်းမှာပါ။အော်ဆွဲလက်ကားစားခြင်းကိုတငယ်ချင်းတွေနဲ့ run ဒါမှမဟုတ်ရင်လည်း classic တူတူဆော့မှာဖြစ်ပြီးတော့တငယ်ချင်းတွေပါလာတဲ့အခါကျရင်တွေ့ကြတဲ့အတိုင်းပဲဒီ Ichiraku ramen ဆိုင်လေးမှာဆိုရင်ခေါက်ဆွဲလက်ကားစားလို့ရပြီ။မိုတိုနိုကဒီနာအိုတိုဘက်မှာတော်တော်လေးဒီဒေးကြောင်လုပ်ပေးထားပြီးတော့နာအိုတိုတွေကအရေးပါတဲ့နေရာတစ်ခုဖြစ်တဲ့ Ichiraku ramen ဆိုင်ကိုပါဒီလိုမျိုးထည့်သွင်းပေးထားတာဖြစ်တဲ့အတွက်တော်တော်လေးကိုမှမိုက်တယ်လို့ပြောလို့ရပါမယ်။နောက်တစ်ခုကတော့ Blue Bat တို့ Red Bat တို့ပေါ်လာတဲ့အခါကျရင်နာအိုတို anime တွေကလိုမျိုးပဲအကောင်တကောင်ကောင်ကိုစိတ်ခေါ်တဲ့အခါပေါ်လာတဲ့ဆိုင်းတွေအပြင်အငွေ့တွေပါပေါ်လာတာဖြစ်တဲ့အတွက်နာအိုတို anime တွေလုံးဝကိုတထီရတဲ့တူလောင်နီးနီးကိုလုပ်ပေးထားတာဖြစ်လို့တော်တော်လေးဒီဒေးကြတယ်လို့ပြောလို့ရပါမယ်။ပြီးတော့ဒီမတ်ထဲမှာအဓိက main ဖြစ်တဲ့ Madara လော်ကြီးရဆိုရင်လည်းပဲတွေးကြတဲ့အတိုင်းပဲတခြား space ကနေထွက်လာတဲ့ပုံစံမျိုးလုပ်ပေးထားပြီးတော့တော်တော်လေးကိုမှလမ်းတယ်အဲ့ဒီ Madara လော်ကြီးကိုတက်လိုက်ပြီဆိုရင်လည်းပဲအားလုံးတွေးကြတဲ့အတိုင်းပဲဘေးမှာ Madara လော်ကြီးကိုကေးလိုက်ပါပြီဆိုတဲ့ title ကြီးပါပေါ်လာတာဖြစ်တဲ့အတွက်လုံးဝကိုခူးဖြစ်တယ်လို့ပြောလို့ရပါမယ်။ brother တို့ရောဒီ Easter 3ခုတွေကဘယ် Easter egg ကိုတည်ထားလဲဆိုတာလေးကိုလည်း comment မှာကြွားလုံးထုတ်သွားလို့ရပါတယ်ကျွန်တော်ကတော့ Mobile Legends content creator ဖြစ်သူ Mouse Spine ပဲဖြစ်ပါတယ်ခင်ဗျာနောက်နေ့ကြာရင်လည်းမတူညီတဲ့ဗီဒီယိုတစ်တင်နေတူပြန်လာခဲ့ပါမယ် bye bye ပါ